ယနေ့မြန်မာကောဇာတက္ကရာ1348ခုနှစ်တကူးလာဆန်း2ရက်နေ့ခရစ်တက္ကရာ1989ခုမတ်လ31ရက်အင်္ဂါနေ့မှာအမရပုရမြို့မဟာကဏ္ဍယုံကျောင်းတိုက်ရှိပရိယပฏิပတ်သာသနာတာဝန်ထမ်းဆောင်နေကြသောဖယားသားတော်တန်ဃာတော်ရှိရာကျော်တို့အားနာနေစွမ်းနေစွမ်းနှစ်ထပ်သောဘုရင်စွမ်းများအတိအပြီးဆက်ကပ်လောင်းလှူပူဇော်ကြတဲ့ကောင်းမှုရှင်များကနှစ်ဌာနနှစ်မြို့နှစ်ဒေသနှစ်ဌာနကကောင်းမှုရှင်တွေဖြစ်ကြပါလေ။အခုနာနဲ့စောစောအာယုံစွမ်းအဖြစ်နဲ့၃ချိန်မြောက်၃နှစ်မြောက်လာရောက်ပြီးတော့ကတ်တူကြတဲ့ကောင်းမှုရှင်များကတော့မော်လမြိုင်မြို့ဆောင်းအမကြီးဒေါ်ကျင်မွားကောင်းဆောင်တို့ဒိုင်းဝန်ဝင်ဈေးသူဈေးသားအဖွဲ့သားများဖြစ်ကြပါလေ။အဲ့ဒီမော်လမြိုင်မြို့တော်ကျင်မွားကောင်းဆောင်တဲ့ဈေးသူဈေးသားတိုင်းဝန်ဝင်ဈေးသူဈေးသားမိသားစုများက၃ချိန်မြောက်၃နှစ်မြောက်ဒီနှစ်အာယုံစွာလာရောက်ပြီးတော့ဆက်ကပ်ထူထမ်းပါတယ်နောက်ထူပါတယ်ဆက်ကပ်ပါတယ်ပြီးတော့ငွေကျပ်2000ကိုလည်းပဲငွေပရိသေပင်စိုက်ထူပြီးတော့ထူထမ်းပါတယ်ဒါမနဲ့အာယုံစွာတကဒကမများအဲသူတို့ကကဏ္ဍကူတီမှနေတဲ့ဦးစင်ဦးအိမ်တာဦးရရဲ့ထွေသားမျိုးသားတွေပါတယ်အဲသူတို့ကနေပြီးတော့ဥဆောင်ပြီးတော့ဗောလေဟိုမှာမော်လမြိုင်ဈေးကြီးမှာကဲကုသိုလ်ပါဝင်နေတဲ့သူတွေပါကြဆိုပြီးတော့သူတို့လော့ကီဈေးရောင်းရင်းနဲ့လောကုတ္တရာဈေးလည်းတစ်ခက်ကရောင်းဖို့ဝယ်ဖို့ဆိုပြီးတော့အဲ့ဒါစုကြဆောင်းကြလို့အခု၃နှစ်ရှိသွားပြီ၃ချိန်ရှိသွားပြီဒါရောဆိုရင်အဲဒါကမနဲ့ဆွမ်းတကဆွမ်းမများဖြစ်ကြပါတယ်နောက်တကနေဆွမ်းတကဆွမ်းမများကတော့အဲသူကအဝေးကလမ်းပြီးတော့လှူရှာတာမနေ့ကလိုပဲပေါ့မနေ့ကအဝေးကလမ်းကတ်တယ်လို့ပဲဒီနေ့လည်းအဝေးကအဲဒီနေ့အဝေးကဗမာပြည်တဲကအဝေးမဟုတ်ဘူးအမေရိကန်ပြည်ကအဝေးဖြစ်နေတယ်ဒါတော့နေ့လည်းဆုံးကတ်မဲ့ကောင်းမှုရှင်ကအမေရိကန်ပြည်တော်စုကယ်လီဖိုးနီးယားပြည်နယ်ဘာကီလေးမြို့မှာနေထိုင်ရတယ်အဲမစ္စတာတာတန်တာကူနဲ့မိသားစုဇနီးသားသမီးများမိသားစုတို့ဖြစ်ကြပါတယ်အဲ့ဒီအမေရိကန်ပြည်ကယ်လီဖိုးနီးယားပြည်နယ်ဘာကီလေးမြို့မှာနေထိုင်တဲ့ဆွမ်းတကာမစ္စတာတာတန်တာကူနဲ့ဇနီးသားသမီးများမိသားစုတို့ကခန္ဓာယုံကျောင်းတိုက်တန်ဃာတော်ဖရာသားတော်တန်ဃာတော်ရှိရာကျော်တို့အားနေ့လေအချိန်မောမြတ်သောဘောဇင်စွမ်းများဒီကနေပြီးတော့ဒကာဒကမတွေကကိုစားလောင်းပေးရမှာပေါ့လေသူတို့ဟိုကနေပြီးတော့သူတို့ကအာယုံပြုတ်မှာပေါ့အဲဒီတရားကိုလည်းသူတို့နာယူမယ်သူတို့ဓာတ်ပုံကိုလည်းကြည့်မယ်ပေါ့သူတို့ကအဲ့ဒါဟိုကနေပြီးတော့ဒေါ်လာ1000သူတို့အမေရိကန်ဒေါ်လာ1000ကျပ်လူပါတယ်ဆွန်စီရိတ်ဆိုဆွန်ကပ်ပေးပါဆိုပြီးတော့အဲ့ဒါကိုဒီကဒီနာယကဆရာတော် ਨੇ ဒီမှာဟိုအနောက်ဥယျာဉ်မှာနေတဲ့ဥပမောက္ခအဲဥပမောက္ခကအကျိုးဆောင်ပေးလို့ဒီဗမာပြည်ဗမာလဲလိုက်လို့လိုက်တော့9000လောက်ရပါတယ်အဲဒေါ်လာ1ဒေါ်လာကိုဗမာငွေ9ကျပ်လောက်နဲ့လူညီတာဆိုတော့ငွေ9000ရပါတယ်အဲ့ဒီငွေကျပ်9000 ਨੇ ဒီနေ့နေ့လဲပါအဲ့ဒီခုနပြောတဲ့အမေရိကန်ကဆွမ်းတကာတာတင်တာကူတို့မိသားစုရဲ့ကောင်းမှုအဖြစ်ဖြင့်ဒီနေ့တန်ဃာတော်များကဖုံးပေးကြရပါမယ်ဆွမ်းခံကြရပါမယ်ဆွမ်းအတုခံပြီးတော့ဖုံးပေးကြရပါအဲ့သူတို့ဒီတော့သူတို့တော့မလာနိုင်ဘူးပြီးတော့တန်ဃာတော်များအနေနဲ့နေ့လဲတော့ဟိုသင်္ကန်းတို့ဘာလို့ယုံမို့မလိုပါဘူးမနေ့ရလိုပဲပေါ့မနေ့ရအဝေးကမိုးကုတ်ကက်ကက်တဲ့ဟာဖုံးပေးတယ်လို့ပဲဟိုညီညာညာသင်္ကန်းရမ်းပြီးတော့နေတိုင်းအကုန်တင်ပြီးတော့ကြွရင်းနဲ့အဲ့ဒီအမေရိကန်ကယ်လီဖိုးနီးယားပြည်နယ်ဘာကီလေးမြို့ကခုနဆွမ်းတကာတာတင်တာကူတို့မိသားစုကြမ်းပါပါစေလို့ဒီလိုတော့ဖြင့်စိတ်ညွတ်ကြပါစိတ်ဥတည်ကြပါဒီကြောင်းအကြောင်းကိုသူဒီကြောင်းရောက်လဲမရောက်ဘူးပဲနဲ့ဒီကြောင်းအကြောင်းသူကြားတာနဲ့ပဲပြီးတော့ဓာတ်ပုံတို့ဘာလို့သူ့မိတ်ဆွေတွေကပြလို့မြင်ရတာနဲ့ပဲသူ့စိတ်ထဲမှာကြည်နူးပြီးတော့ဒါလှူရှာတာဒါအဝေးကနေပြီးတော့လှူရှာတာပြီးတော့မေတ္တာဖို့မေတ္တာနဲ့အာယုံပြုသူ့ဆုံးကိုစားတဲ့အတွက်သူတို့မှာမျိုးစေ့ဆိုက်ရတာလေရကောင်းနဲ့ဆိုက်တယ်လို့ဖြစ်ပါစေဆိုကိုတီလာစင်ကြီးအောင်များအခုဇာမေဘွဲဖြီမဲ့ကိုတော်ဒီဆိုတော့ပိုးကောင်းပါတယ်စားတဲ့စိတ်ရောက်နေတာများပါတယ်ဒါဇာမေဘွဲဖြီတဲ့အချိန်ကရတာဖြစ်တော့ဒီမစ္စတာဒါတင်တန်ကုလိုမိသားစုရောအခုဒီနေ့မော်လမြိုင်ကတိုင်ဝန်ဝင်တော်ကျင်မွားမိသားစုနဲ့ဥဆောင်တဲ့ဈေးသူဈေးသားတွေရောဟာပို့ပြီးတော့ခံကြပါတယ်။ဘောင်းဆိုတော့ဒီချိန်မှာကိုတော်ကြီးကစိတ်ကအ
สาเรสิยอกนี่ล่ะเหมียล่ะเอ๊ะเตียนวิตัตติเตยวินเจิงไม่อยากซาเวซาปี้ซาซาปี้ซาซาปี้ซาดาสาเรยอกนี่เลยสรุปปริยัตแท้ซาสิยอกนี่ล่ะปริยัตแท้สิยอกนี่တော့สึกก็ซินเจหลุผุซินหลุตันซินโลภะโทสะโมหะป้องเม็ดติกินหลุดีเฉยอ๋อดีเฉยใส่อยู่อ่ะล่ะสรุปปูก้องน่ะทีတော့ไอ้หลัวอาภิญอะกูมะเน่อายุซงก็มอละเมียยิ้มอยู่ก็ ไต้หวันกวนซีดูซีดาเหมียเนซงาพระพระเกเรอเมริกันปี่รองสุกาลิฟอร์เนียปี่เนตากิลีเมียวกาตาตินตากูโรมีดาซูทีรอกูซีดูซีดาดิอู้ส่องปี่รอกัดทาผิดดอกุนนี่กะเมียสวาพระยาโตเมียสวาพระยาชินกูโรเมียจีกะนวาตมะลายนวาสกาเปียวปี่รอนิพพานโปเลเมียนตมะลาโรเล เงินสกาเปียวปี้တော့နှိပ်ဘံကိုပို့တယ်အဲဈေးသူဈေးသားလာတော့လေဈေးစကားပြောပြီးတော့နှိပ်ဘံကိုပို့တယ်အဲအကြောင်းဒီနေ့မော်လမြိုင်ကဈေးသူဈေးသားတကာဓမ္မတွေရောအမေရိကန်ပြည်တော်စုကမစ္စတာဒါတန်ဒါကူရိုမိသားစုရောအတွက်ဈေးစကားဘုရားရှင်ဟောတော်မူတဲ့ဈေးတည်းကြီးတုတ်တော်နဲ့နှိပ်ဘံသွားကြရအောင်ပြီးတော့ဈေးတည်းကြီးတုတ်တော်ဆိုပြီးတော့ဘုရားရှင်ဟောတော်မြတ်က ပါပဏိကတုတ်တော်အင်္ဂုတ္တရနိကေတိကနိဗ္ဗာန်ဈေးတယ်ကြီးများဟာအယီချင်းသုံးမျိုးနဲ့ပြည့်စုံရင်လှင့်မြန်စွာကြီးပွားတယ်လို့ဆိုပြီးတော့တိဟိဘိခဝေအင်္ဂေဟိတမနာကတောပါပဏိကိုနတ်စီရသေးဝဘောဂေတုဝုတ်တေဝေရုံလှိန်အပိစတိဈေးတယ်ဟာတဲ့ယခုပြောဆိုမဲ့အယီချင်းဂုံအယီချင်းသုံးချက်နဲ့ပြည့်စုံရင် အဲ့ဒါမကြခင်သူကြီးပွားတုတ်တက်ပါတယ်အဲ့ဒီအကြီးချင်းသုံးချက်ဈေးတယ်ရဲ့ပြည့်စုံအောင်အကြီးချင်းကြီးသုံးချက်ကဘာလို့ဆိုတော့တေခောစကျွမ်းကျင်လိန်မာတီ၎င်းဝိဒူရောစထထကြွကြဝိရိယရှိတီ၎င်းနေတရားတံပန်ရောစမိကိုအားထားရနဲ့ပြည့်စုံတီ၎င်းဟောဈေးတယ်ကြီးများကြီးပွားတုတ်တက်ခြင်းဒီအကြီးချင်းသုံးချက်ပြည့်စုံရတယ် တဲ့တခေါ်တယ်ကျွမ်းကျင်လိမ်ပါကျွမ်းကျင်လိမ်ပါတယ်ဆိုတော့ဘာတော့လို့ဆိုတော့ကုံမိမိရောင်းဝယ်မဲ့ကုံပစ္စည်းရဲ့အပေါ်မှာဌာနအဖြင့်၎င်းကာလအဖြင့်၎င်းတန်ဖိုးအဖြင့်၎င်းဒါကိုကျွမ်းကျင်ရတယ်ဌာနအဖြင့်ဆိုတာဒီကုံပစ္စည်းကဒီဒေတာမျိုးကထွက်တယ်ဘယ်ဒေတာမျိုးကြတော့ရှားတယ် ဌာနနဲ့နားလေဗေကုံပစ္စည်းမျိုးကဗမာပြည်ဖြင့်လေဗမာပြည်ပေါ့လေကဘာဖြင့်လေကဘာဘယ်အရက်ကထွက်တယ်ဘယ်အရက်မျိုးကြတော့ရှားတယ်ဒီလိုဒါနားလေရတယ်ဘုသူတာဒါလေ့လာထားရကုံပစ္စည်းထွက်တဲ့အရက်မှာတွားဝယ်ရင်ဈေးချိုချိုနေရကုံပစ္စည်းရှားပါတဲ့အရက်ကိုတွားရောင်းလို့ရှိရင်အမြတ်များများရဒါကြောင့်ကုံရဲ့ထွက်ရဌာနကိုလေ ဘယ်ရက်ကထွက်တယ်ဘယ်နေရာမှာထွက်တယ်ဘယ်နေရာကြတော့ဒီကုန်ပစ္စည်းမျိုးတုံးတယ်ပြီးတော့ရှားလဲရှားတယ်ဟောဒါကိုလည်းသိရတယ်နောက်ကာလကိုလည်းနားလည်ရခြင်းကာလကြွန့်ကျင်နေဆိုတာကြတော့ဘယ်ကုန်ပစ္စည်းမျိုးကဘယ်ချိန်မှာတုံးတယ်လူတွေအတုံးများတာဘယ်ချိန်ဆိုရင်ဒီပစ္စည်းမျိုးတုံးတယ်ဘယ်ချိန်ဆိုရင်မတုံးဘူးဘယ်ဥလိုမျိုးဆိုရင်ဒီပစ္စည်းမျိုးကအယောင်တွက်တယ်ဘယ်ဥလိုမျို
kala ကို လည်း ပဲ နား လည် ရ တယ် တဲ့ အချိန် အချိန် ပထမ ဟာ က ဌာန နား လည် တာ ထွက်ရ ဌာန ထွက် ရ ဌာန တို့ အင်း ရောင်းဝယ် ရ ဌာန တို့ နား လည် ရ တယ် မိမိ ရဲ့ ကုန်ပစ္စည်း ရဲ့ ဌာန ကို လည်း ကျွမ်းကျင်လိမ္မာ ရ တယ် ကာလ ကို လည်း ကျွမ်းကျင်လိမ္မာ ရ တယ် သုံးနံပါတ်ကြတော့ အကြီး ကုန်ရဲ့ အကြီးချင်းအဒီကုံပစ္စည်းမျိုးကဒီလိုအည်သွေးရှိတယ်ဒီကုံပစ္စည်းမျိုးကခိုးလိုအည်သွေးရှိတယ်ဒီလိုပေါ့ဒီကုံပစ္စည်းမျိုးဝယ်ရင်အရင်ဘယ်လောက်ကြမယ်အမြတ်ဘယ်လောက်ရနိုင်လဲဒီလိုကုံပစ္စည်းရဲ့ကြာကြာခံမယ်ကြာကြာမခံဘူးလို့တန်အည်အချင်းအည်အသွေးကဘယ်လောက်ခွဲရှိတယ်ဘယ်လောက်ခွဲထိုက်တယ်ဆိုတာတို့ဒါကိုလည်းကျွမ်းကျင်ရတယ်ဒါကုံတွေကြီးရဲ့နံပါတ်1အကြီးချင်းဟာဒက်ခောစကျွမ်းကျင်လိမ္မာသီ၎င်းဒါနံပါတ်1အကြီးချင်းပဲ
ပြီးတော့ နံပါတ် 2 က ဝိတုရောစာ ထထကြွကြွ လုံလဝရိယ ရှိသည် ၎င်း ထထကြွကြွ လုံလဝရိယ ရှိတယ် ဆိုတာ အယောင်ဝယ် လုပ်တဲ့ နေရာမှာ မနှစောစော ဈေးထွက်နိုင်တာ သူများတဲ့ ဥပြီးတော့ သို့မဟုတ် အလွတ် ကိုယ့်ဘာကို ဈေးကြီးတဲ့ ဖွင့်တာ မဟုတ် ဘဲနဲ့ ကိုယ့်ဘာကို အလွတ် ဆိုင်ဆိုရင် လည်း စောစော ထပြီးတော့ ဖွင့် ပြီးတော့ ညကြတော့ နောက်ကြ ပြီးမှ ပိတ် ဒီလို ထတာကြွကြွတက်တက်ကြွကြွလုံလဝရိယနဲ့ရောင်းဝယ်ပြီးတော့မနေ့စောစောဆိုင်ဖွင့်ထားတော့မနေ့စောစောသွားเสียလာเสียရှိတဲ့သူတွေကဒီဆိုင်ဝယ်ကြတာပေါ့တချို့ကအကြောင်းအလျောဆိုမနေ့စောစောသွားကြလာကြမှာရှိတယ်ဒါမနေ့စောစောဆုတ်ဖွင့်တဲ့ဆိုင်လားဝယ်တော့တာညမိုးချုံမှပိတ်တော့လေတော့ကပြန်လာတဲ့သူတွေခကြီးဝေးကပြန်လာတဲ့သူတွေညမိုးချုံမှဟိုကဒီကရောက်လာတဲ့သူတွေကဒီဆိုင်လာပြီးတော့ဝယ်ကြချမ်းညစားကြတော
တော့တချို့သွားမဲ့လာမဲ့သူတွေကခကြီးဝေးသွားမဲ့သူတွေကသူတို့ကုန်ပစ္စည်းသူတို့လက်ထက်ရှိနေတဲ့ပစ္စည်းအဲငွေတို့ဘာတို့ကမရှိတော့ဟာကဲရတာနဲ့ရောင်းထားခဲ့မယ်ဆိုပြီးတော့ဟောလွယ်လွယ်နဲ့ရောင်းထားခဲ့ရောကို့မှာဒီမှာဒါအမြတ်ဆုံးများများကြီးရအဆင့်ကိုရောင်းအဲ့ဒီလိုအဖြစ်ပေါ့လေတက်တက်ကြွကြွလုံဟာဝီရရှိရမယ်ဆိုတာကို့ဘာကိုကိုဆိုင်အလုတ်ဝင်တာဖြစ်လဲညမိုးချုပ်အောင်ရောင်းမနဲ့စောစောထဖွင့်အဲသူများလိုဈေးကြီးတဲ့ရောင်းရတာဖြင့်လေဈေးဖွင့်ဖွင့်ခြင်းကိုကဥအောင်ဖွင့်နိုင်အောင်တက်တက်ကြွကြွလုံလောက်ဝရီရဒါနံပါတ်1အကြီးချင်းပဲနံပါတ်3အကြီးချင်းကြတော့နေတရားတန်ပန်းလို့စမိကိုအာဓာယနဲ့ပြည်စုံရသည်၎င်းမိကိုအာဓာယဆိုတာကိုယ်ကိုအရင်အနှီးထုတ်ပေးနိုင်တဲ့တထေးတို့တကြွယ်တို့ဒီလိုပုံကိုယ်ကြီးရဲ့ပြီးတော့အာနာရှိတဲ့မင်းဆိုးရာဇာတွေရဲ့ဒါမိထားရသူတို့ကိုပေါင်းထားရသူတို့ကိုခိုကတ်ထားရပြီးတော့အဲ့ဒီတထေးတို့အရင်နေထုတ်ပေးနိုင်တဲ့သူတွေကသူတို့ကလည်းကြည်နေတာပဲအယောင်ဝယ်သမားတယောက်ဘယ်သူဟာဖြင့်တွတ်တွတ်လဲ့လဲ့ချက်ချက်ချာချာရှိတယ်ဆိုရင်သူတို့ကအာဒီလူတော့တော်တယ်ဒီကလေးမတော့တော်တယ်ရောင်းပုံသူတို့တွတ်တယ်ချက်တယ်ဆိုရင်သူတို့ကဒီကိုရောင်းနေဝယ်တယ်ဆိုတာလဲတကြိမ်တခါအရင်နှိစရောင်းလိုက်လို့တခါတည်းမြတ်ချင်မှမြတ်တာကိုတခါတခါချောပြီးတော့တခါတည်းရှုံသွားတတ်တယ်အဲ့လိုရှုံသွားလို့ဖင်ထိုင်ကြသွားပြီးဘာမှမလုပ်တော့ဘူးဆိုလဲပြီးရောမတက်တော့ဘူးပြီးတော့ဒီလိုမဟုတ်ရဘူးနောက်တခါအရင်နှိနဲ့ရှေ့တက်ရတခါပြန်ထူတော်ပြီးတက်ရဒီကြက်ပြောတာလို့ပဲကောက်တိုင်းတော့ပဲအစာရမှာလို့ပြီးတော့ရောင်းဝယ်သမားဆိုတာဒီလိုပဲတခါတခါချောသွားတိမ်သွားအဲ့ဒီနောက်ထပ်အရင်နှိတခါထပ်ထူတော်ပြီးတော့အဲ့ဒီအရင်နှိထပ်ထူတော်တော့ခုနကလို့အရင်ဒီထုတ်ပေးနိုင်တဲ့သူကိုကိုကယုံကြည်လောက်ပေါန့်ထားရတယ်။ပေါန့်ထားတော့အဲ့ဒီသူတွေကပေးတာပဲ။ဒီတချို့များကိုကတောင်းတော့မယူပါဘူး။သူတို့ကိုကကဲမင်းလာပါငါတို့စီကအရင်ဒီထုတ်ယူ။မင်းလုံလောက်ဝရီရရှိသားပဲ။လုတ်ပုံကိုင်ပုံမင်းသွက်သားပဲ။ညာမြင်သားပဲ။ဒါမင်းတို့စီကယူပြီးတော့ထူတော်လုပ်ပြီးတော့တို့လည်းပဲအချိန်မှန်ပြန်ဆက်။ဒီလိုအတိုးနဲ့တကွာအချိန်မှန်ပြန်ဆက်။မင်းအတွက်လည်းပဲမင်းသားမင်းသမီးကျွေးရမွေးရတာပေါ့။မင်းအယောင်ဝယ်ဖြစ်တာပေါ့ဆိုပြီးသူတို့ကတောင်းခေါ်ထုတ်ပေးတယ်။ကိုကအဲ့ဒီလိုကြည့်အောင်ပေါင်းထားရတယ်။ပြီးတော့အဲ့လိုနေတရားတန်ပါဏမိယာနဲ့ပြည့်စုံနေဆိုရင်ဒါကြီးပွားတာပဲတဲ့ဈေးတယ်ကြီးပွားတာပဲ။ဒါမြတ်စွာဘုရားကလောကီဈေးတယ်အတွက်အကြီးချင်းသုံးချက်။နံပါတ်1တေခေါ်ကျွမ်းကျင်လိမ္မာရတယ်။2ဝိတုရောထထကြွကြွလုံးလာဝရိယရှိရတယ်။3နေတရားတန်ပါဏတော့မိကိုအာထရာနဲ့ပြည့်စုံရတယ်။မိဂိုအရာရဆိုတာခုနအရင်ပြီးထုတ်ပေးမဲ့သူတွေရောပြီးတော့အုပ်ဆိုးနေတဲ့အာနာဘာဝရှိတဲ့သူတွေရောဟာဒါမိခိုထားရတယ်ကိုကဒါကြီးပွားတာပဲတဲ့ဒီပုဂ္ဂိုလ်အဲ့ဒါလိုပါပဲတဲ့ဘုရားကလောကီဈေးတယ်ကိုဒီပထမဆုံးပြလိုက်ပြီးတော့မှအဲ့ဒီလောကီဈေးတယ်ဒီအဲ့ဒီရည်ချင်းသုံးချက်နဲ့ပြည့်စုံရင်ကြီးပွားချမ်းသာတယ်လို့ပဲတဲ့ငါဘုရားရှင်ကိုတော်မြတ်ကြီးထူထောင်တော်မူတဲ့သာသနာဇေယုံကြီးအတွင်မှာရောက်လာတဲ့လောကုတ္တရာဇေဝေသမားအမျိုးကောင်းသမီးများဟာလည်းပဲဒီရည်ချင်းသုံးချက်နဲ့ပြည့်စုံရင်မဲ့ညာပူညာနိဗ္ဗာန်တိုင်အောင်လောကုတ္တရာစီးပွားနဲ့ကြီးပွားတိုးတက်နိုင်တယ်။ဟောဘုရားကလောကုတ္တရာပဲလှည့်သွားပြီ။ဟောကျင်တာကလောကုတ္တရာဟောကျင်တာသို့တော့လောကသားတွေလောကီသားတွေဆိုတော့လောကီကိစ္စနဲ့လည်းမကင်းနိုင်လို့ဘုရားကလောကီကြီးပွားရေးလဲဟောလိုက်သေးတယ်။ဒါကြောင့်ဒုဖယတရားကလောကီလောကုတ္တရာနှစ်ဖက်ရတရားပါ။ဘုရားကလောကီကြီးတို့မဟုတ်လောကုတ္တရာကြီးဒီလိုခေါ်တာမဟုတ်ဘူး။နှစ်ဖက်ရခေါ်တာ
့ကိုလိုက်နာနိုင်သမျှအကျိုးရှိအောင်ဟောပေးတယ်ပြီးတော့အခုလောကီကြီးပွားမှာလောကီဈေးတရားဈေးသူဈေးသူဈေးသားဟာကြီးပွားချမ်းသာနည်းအင်္ဂါအယီချင်းကြီးသုံးရက်ပြည့်စုံရတယ်လို့လောကုတ္တရာစီးပွားဝယ်ချမ်းတဲ့အမျိုးသားအမျိုးသမီးဟာလည်းပဲရောင်ဝယ်ဖောက်ကားတဲ့အမျိုးသားအမျိုးသမီးဟာလည်းပဲအယီချင်းသုံးချက်နဲ့ပြည့်စုံရတယ်အဲ့ဒီချင်းသုံးချက်ကဘာတုံးလို့ဆိုတော့အတူတူပဲခဏလို့ပဲတခေါ်ကျွမ်းကျင်လိမ္မာရချင်းဝိဓုရောထထကြွကြွလုံးလဝရိယရှိရချင်းသုံးနေတ္တသံပံတော်မိကိုအရာရာနဲ့ပြည်စုံရချင်းအဲ့တော့အဲ့ဒီမှာမိကိုအရာရာနဲ့ပြည်စုံရတယ်ဆိုတာဘာတုံးလို့ဆိုတော့တဲ့ဒီအမျိုးသားအမျိုးသမီးကတဲ့ဒီပိတကပရိယပฏิပတ်နှစ်ရက်စွဲစုံကျွမ်းကျင်တော်မူတဲ့ဆရာတော်ပိုးခွေတဲ့သူကမိခိုးတယ်။ပရိယပฏิပတ်နှစ်ဖြာနဲ့ပြည့်စုံတဲ့တန်ဃာတွေကိုးခွေအားထားတယ်မိခိုးတယ်။ပရိယပฏิပတ်နဲ့တကွဘုသူတ္တပြည့်စုံတဲ့သူတော်ကောင်းဖြစ်တဲ့မိဘဆရာသမားမိတ်ဆွေကောင်းတွေကိုမိခိုးတယ်။ဟောနေတ္တယတံပါဏဆိုတာဖရာကိုမိတယ်တန်ဃာကိုမိတယ်မိကောင်းဆွေကောင်းဆရာကောင်းသမားကောင်းသူတော်ကောင်းကိုမိတယ်ဒါပြောတာအမိကောင်းရှိရတယ်ဆိုတာအဲ့ဒါပြောဝိတုရောတက်တက်ကြွကြွလုံလဝရိယရှိရတယ်ဆိုတာကြတော့ကောင်းမှုပြုတဲ့နေရာမှာတက်တက်ကြွကြွလုံလဝရိယရှိတယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးတဲ့ကုသိုလ်တွေလည်းထပ်ထပ်တိုးအောင်ဟောတမ္မပဒံလုံလဝရိယပြောတာအနုပါဏာဏကုသလနာဥပါဒါယဝါယမောအနုပါဏာဏမဖြစ်ဘူးသေးတော့ကုသလနာကုသိုလ်ကောင်းမှုတို့ကိုဥပါဒါယဖြစ်ပေါ်စေခြင်းကဝါယာမောကြောင့်ကြပြပါဒဆိုင်ခြင်းဥပါဏနာကုသလနာဘိယောဘာဝယဝါယာမောဥပါဏနာဖြစ်ပြီးကုန်သောကုသလနာကုသိုလ်တရားတို့ကိုဘိယောဘာဝယတိုးပြီးတော့ဖြစ်ပေါ်ရာဝါယာမောကြောင့်ကြဆိုင်ခြင်းဟောပြီးတော့တက်တက်ကြွကြွလုံလဝရိယရှိတယ်ဆိုတော့ဘာလို့ဆိုတော့မဖြစ်ဘူးသေးတဲ့ကုသိုလ်ဖြစ်အောင်ဖြစ်ဖို့ပြီးတဲ့ကုသိုလ်လည်းထပ်ဖြစ်အောင်ဒါပြောတာအခုမော်လမြိုင်ကဇေသူဇေသားတက္ကရမပေါင်းသူတော်ကောင်းနေတော်ကျင်မွားဦးဆောင်တဲ့ဇေသူဇေသားတက္ကရမပေါင်းသူတော်ကောင်းနေကအာတို့တန်ခါ900 600 900တပြိုင်နဲ့ဆုံးလုံးတဲ့ကောင်းမှုတို့မဖြစ်ဘူးသေးဘူးဟိဖြစ်အောင်လုပ်ရအောင်ဟောဒါမဖြစ်ဘူးသေးတဲ့ကုသိုလ်ဖြစ်အောင်ဆိုပြီးတော့ကြိုးစားတာကဲစုကြမလားထဲကြမလားပါကြမလားဟာပါမယ်ကျမပါမယ်ကျွန်တော်ကပါမယ်ကိုင်းဟုတ်တယ်ကျုပ်တို့တန်ခါ450ပါတော့ဆုံးလုံးမှုတဲ့ဆုံးကပ်ဘူးတဲ့တန်ခါ50 60ကပ်ဖူးတယ်လောင်းမှုတယ်တန်ခါ100 200လောင်းမှုပါရဲ့ကပ်ဖူးပါရဲ့အဲတန်ခါ900 800တော့ဆုံးမလောင်းဘူးတပြိုင်နဲ့တပြိုင်နဲ့တစ်ချိန်နဲ့ဒါတော့တန်ခါ800ကျော်ဆုံးကပ်ရတဲ့ကောင်းမှုကျုပ်မဖြစ်ဘူးသေးဘူးဗျာအဲ့ဒါဖြစ်အောင်ကထဲ့မယ်ပါမယ်ဝင်မယ်ဟောတာကြီးပွားမယ်အင်္ဂါအကြီးချင်းကြီးပဲမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဒါဒါနနဲ့ပတ်သက်ပြီးတော့ပြောတာထို့အတူပဲပေါ့သီလနဲ့ပတ်သက်ပြီးတော့လည်းပဲအဲကျုပ်၅ပါးသီလတော့နေတိုင်းလုပ်နေရှင်ပါဥပုပ်မဆောင်မှုသေးဘူးရှင်ပါကုသိုလ်ရှင်ပါထိနေကုသိုလ်မဖြစ်သေးဘူးထိလိုက်ဦးမယ်အာ၉ပါးသီလစောင့်လိုက်ဦးမယ်ဒါမဖြစ်ဘူးသေးတဲ့ကုသိုလ်ဖြစ်အောင်ကြိုးစားတာပေါ့လေအာဒီယတစ်ဆင့်တက်ပြီးတော့အဲတာမဏေမြတ်ကျင့်တဲ့120သိက္ခာသီလဖြည့်ဘူးအောင်ဝတ်လိုက်ဦးမယ်အဲဂတိ9000ကျော်သိက္ခာသီလဖြည့်ဘူးအောင်ယဟန်ခံလိုက်ဦးမယ်ဒုံလဘယဟန်ဝတ်လိုက်ဦးမယ်ဒီလိုပေါ့အမျိုးသမီးများအနေနဲ့လည်းပဲတခါအဲသီလရှင်ဝတ်ပြီးတော့ဥပုရရှိစောင့်ပြီးတော့ရှင်ပသီလကြာရှိထိမ့်လိုက်အောင်မယ်ဒီလိုပေါ့ဘိက္ခုနီသာသနာကွယ်သွားတော့သူတို့ကဘိက္ခုနီဝတ်ခွင့်မရှိချာကြဘူးမှတော့ဘိက္ခုနီသာမကွယ်ရင်ဘိက္ခုနီသာသနာသာမကွယ်ရင်အမျိုးသမီးတွေကလည်းအမျိုးသားတွေလိုပဲဒုံလဘယဟမဝတ်လိုက်အောင်မယ်ရတာပဲသူကလေဒုံလဘယဟမဝတ်ပြီးတော့ဂရီ9000ကျော်သိက္ခာသီလမဖြစ်ဘူးသေးတဲ့ဂရီ9000ကျော်သိက္ခာသီလထိမ့်မှုကြီးထိမ့်လိုက်အောင်မယ်ငါးပါးသီလကုသိုလ်ကတော့နေတိုင်းထိမ့်နေတာကိုနေတိုင်းဖြစ်တဲ့ကုသိုလ်ဒါတော့မဖြစ်ဘူးသေးတဲ့ကုသိုလ်ဖြစ်အောင်ဟဆိုပြီးတော့ထိမ့်လိုက်အောင်မယ်ဒါဝိတုရဒါသီလနဲ့ပတ်သက်ပြောတာအဲတမထဘာဝနာနဲ့ပတ်သက်တော့လေဗုဒ္ဓနုတ္တိမေတ္တာအတုပမရဏတ္တိစတဲ့ကောင်းမှုတွေမဖြစ်ဘူးသေးဘူးဆိုဖြစ်ဖို့အောင်အဲမေတ္တာပွားတာအစကကိုယ်ပတ်ဝန်းကျင်လေးကိုပွားနေတာအခုတော့တမျိုးလုံးတနယ်လုံးတနိုင်ငံလုံးစေကြဝဠာတစ်ခုလုံးစေကြဝဠာအနန္တအကုန်ချုပ်ပြီးပွားနေနေပွားလိုက်အောင်မင်းဟောမေတ္တာကျေပြန်ဒီအစကတော့မေတ္တာကုသိုလ်ကကိုပတ်ဝန်းကျင်လေးကိုပို့နေတာကိုပတ်ဝန်းကျင်ကိုမြို့ရွာကိုနယ်ပယ်နောက်တော့တိုးချဲ့ပြီးတော့ကိုတိုင်းကြီးတိုင်းပြည်ပေါင်းစုံရှိနေတဲ့ကိုကဘာအဲ့ဒီကဘာတွေစုကဘာပေါင်းစုံစုနေတဲ့စက်ကြဝဠာကြီးတစ်ခုအရှိကျောနောက်ကျောတောင်ကျောမြတ်ကျောစုနေတဲ့စက်ကြဝဠာကြီးတစ်ခု
အဲ့ဒီလိုစကြဝဠာတွေကိုအနန္တဆိုတော့အဲ့ဒီစကြဝဠာအနန္တနေတဲ့တတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေဟောမေတ္တာမဖြစ်ဘူးသေးတဲ့မေတ္တာတွေဖြန့်ဒါဘာဝနာနဲ့ပတ်သက်ပြောတာထို့သူပဲပေါ့ဗုဒ္ဓလိုတတိလည်းပဲခါတိုင်းအာယုပြုနာအရဟံနဲ့တင်အောင်ပြုနေအာတမ္မတံဗုဒ္ဓနဲ့တူးချက်ပြီးတော့ဉာဏ်တော်ကြီးကြီးဖို့ညဇောပြရဲ့ဉာဏ်တော်ကြီးကြီးဖို့သိစရာရှိသမျှကိုအကုန်သိမ
ောအတိယောပြည့်စုံပုံခြေတော်ယောမျက်စီယောနှစ်ဖက်ပါတယ်လို့ခရီးသွားတဲ့နေရာခြေတော်ယောမျက်စီနှစ်ခုပါတယ်လို့ဝိဇ္ဇာစရဏသမ္မာနနဲ့ပြည့်စုံပုံအဲ့ဒီလိုအဖြစ်ဘုံတော်တွေပေါ့လေကိုအာယုံမပြူဘူးသေးတဲ့ဂုံတော်တွေဆရာတော်တွေဟောထားတာတွေရေးထားတာတွေကြီးပြီးတော့ဒီလိုလှဲ့ပြီးတော့အာယုံပြူဒါမဖြစ်ဘူးသေးတဲ့ကုသိုလ်တွေဖြစ်အောင်ကြိုးစားတာအာဝိပဿနာကုသိုလ်ယုံနာနှစ်တန်ကိုအဖြစ်ပြက်မှန်ကိုမြင်အောင်ကြည့်တဲ့ဝိပဿနာကုသိုလ်ငါမဖြစ်ဘူးသေးဘူးဟာဖြစ်အောင်ကြိုးစားအောင်မဟာဟောဒါမဖြစ်ဘူးသေးတဲ့ကုသိုလ်ဖြစ်အောင်လုပ်တာဆေးရသခန်းသွားဝင်လိုက်ဦးမယ်တလစခန်းဝင်လိုက်ဦးမယ်ရိတ်သားဝင်လိုက်ဦးမယ်သို့မဟုတ်ဥပုပ်ဆောင်ရင်းနဲ့ဘဲသွားပြီးတော့နှီးခံပြီးတော့အထုတ်လိုက်ဦးမယ်ဒါပြီးတာအနည်းရထားလို့ရှိရင်လည်းကိုယ့်အိမ်မှာနေတိုင်းဝိပဿနာကုသိုလ်ပါသွားအောင်လုပ်အောင်ငါဒါနတော့နေတိုင်းဖြစ်နေတယ်သီလလည်းထိနေတယ်ဘာဝနာဗုဒ္ဓနုတ္တိမေတ္တာကလည်းဖျားရှိဖို့မေတ္တာဖို့နေတိုင်းပါတယ်ဝိပဿနာကမပါသေးဘူးအဲ့ဒီကုသိုလ်နေတိုင်းမဖြစ်သေးဘူးဖြစ်အောင်ကြိုးစားလိုက်အောင်မဟာဒါဝိတုတော့ပဲဒါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ကြိုးစားတာဥပ္ပန္နံကုသလနံပိယောဘဝယဝါယမောဖြစ်ပြီးတဲ့ကုသိုလ်တွေလည်းတိုးအောင်ဟောအခုဒေါ်ကျင်မွားတို့မော်လမြင်ဇေတုဇေတာတကားဓမ္မရိယဆိုပါတော့အာဖြစ်ပြီးတာတန်ခါ900 600 900 800ဆွန်လောင်းတာတို့ကိုတက်နှစ်ကလည်းလောင်းခဲ့ပြီဟောဒုတိယအကြိမ်လည်းတို့လောင်းခဲ့ပြီငယ်တတိယအကြိမ်သွားပြီးတော့လောင်းကြအောင်ဆိုဖြစ်ပြီးတာကုသိုလ်တွေတိုးအောင်ရှေးကဖြစ်ခဲ့ဘူးတဲ့တန်ခါ900 800ဆွန်လောင်းတဲ့ကုသိုလ်မျိုးထပ်တိုးအောင်ပြုတ်လိုက်ကြအောင်ဆိုဒါဖြစ်ပြီးတာကုသိုလ်တိုးအောင်ကြိုးစားတာပဲဟိုကနေပြီးတော့စုဆောင်ပြီးတော့တကားလည်းဒီထီအောင်လာဒီကြတော့လှူကြတန်းကြဒီတန်ခါ900 800ဆုံးလောင်းဖို့ဆိုတာပိုက်ဆံလေးလက်ထက်15ကျပ်ရှိုံနဲ့လွယ်တာမှမဟုတ်ပဲနဲ့ဒီကိုတယောက်ထဲနဲ့လည်းပဲလွယ်တာမှမဟုတ်ပဲနဲ့ပြီးတော့စုကြဟိစောင်းကြဟိပါကြမလားလားလက်ညီတက်ညီနဲ့တမဆန္ဒတူမြနေတိုင်းဈေးဝယ်ရင်ဈေးရောင်းရင်နဲ့စုဆောင်ပြီးတော့ဒီလို4 5 6000 8000ကုန်တာဒီမနေ့ဆုံးနေကိုပဲအခု4000 5000ကုန်နေတာအဲ့ဒီတော့အဲ့ဒီလိုအပြင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဒါကြိုးစားတာဒါဈေးဝယ်လာတာပဲသူတို့ကျမတို့မိသားစုကမော်လမြိုင်ကနေပြီးတော့ဒါကန္နာယုံမရဘူးကကန္နာယုံဘာလို့လာကြတာတို့ဈေးဝယ်လာကြတယ်ဈေးဝယ်လာကြတယ်အခုအမေရိကန်ပြည်ကယ်လီဖိုးနီးယားပြည်နဲ့ဘာကီလေးမျိုးကအဲမစ္စတာတာတန်တာကူတို့မိသားစုကလည်းပဲဟိုကနေလှမ်းပြီးတော့ဘာလို့ထားတော့လှမ်းဈေးဝယ်တာဈေးဝယ်တာဘုရားရှင်သာသနာတော်ဘုရားရှင်ကိုရမြတ်ကြီးထူထောင်တဲ့သာသနာဈေးယုံကြီးထဲမှာလှမ်းပြီးတော့ဈေးဝယ်တာတဲ့ဈေးဝယ်တာတော့မဖြစ်ဘူးသေးတဲ့ကုသိုလ်တွေဖြစ်တာပေါ့အဲမစ္စတာတာတန်ကူလေးတို့မိသားစုအနေနဲ့ဒီပြင်လူတွေလှူဘူးတာလှူခြင်းလှူဘူးလိမ့်မယ်ဆိုတော့ဟိုနန်းဒီနန်းပရိသတ်တွေကြွေတာမွေတာညစာစာပွဲကြွေမနေ့စာစာပွဲတွေကြွေနေ့လယ်စာစာပွဲတွေကြွေမွေဧကခံတဲ့ဒါနတွေပြူဘူးခြင်းပြူဘူးလိမ့်မယ်သို့တော့တန်ခါရှင်းရာကျော်ဆုံးလုံးတဲ့ကောင်းမှုကမဖြစ်ဘူးသေးတော့အခုဖြစ်ပြီဒါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ကြိုးစားတာပဲဒီတော့အဲ့ဒါကိုမြတ်စွာဘုရားကဝိတူရာတဲ့လောကုတ္တရာဈေးဝယ်သမားရဲ့အယီချင်းတဲ့ဒါပြည့်စုံရမှာလေ။မိယာနဲ့ပြည့်စုံရမယ်ဆိုတာတန်ဃာတွေကိုမိတယ်။ဖယားကိုမိတယ်။တန်ဃာတော်တွေကိုမိတယ်။ဆရာကောင်းသမားကောင်းမိကောင်းဆွေကောင်းကိုမိခိုးတယ်။ဒါမိယာနဲ့ပြည့်စုံတာ။အခုလိုမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ကြိုးစားတာကဝိတူရဂုံခေါ်တယ်။ဟောသုံးတခောစကျွမ်းကျင်လိမ္မာသည်လည်းကောင်း။ကျွမ်းကျင်လိမ္မာတယ်ဆိုတာဘာလို့ဆိုတော့ခုနကလောကီဈေးအောင်သမားကကုန်ပစ္စည်းကျွမ်းကျင်လေအဲ့ဒါလိုပဲလောကုတ္တရာဇေဝေသမားကလည်းပဲကုန်ပစ္စည်းကိုကျွမ်းကျင်နာလေရတယ်တဲ့ဒီနေ့မောလမြိုင်ကဒေါ်ကျင်မွားဦးဆောင်တဲ့ဇေသူဇေသားတက္ကရာမတွေကဒီနေ့သာသနာဇေယုံကြီးတဲ့ဇေလာဝေတာဖြစ်တော့တန်ဖိုးပေးလိုက်ပြီခုနကဆွမ်းနေရင်းလေးလောင်းညလှူကြတာတန်ဖိုးပေးတာဇေဝေတယ်ဆိုတာတန်ဖိုးငွေပေးပြီးတော့ဒီကဟာယူရတာကိုအခုအမေရိကန်ကကယ်လီဖိုးနီးယားပြည်နယ်ကမစ္စတာတာတန်တာကူတို့မိသားစုကလည်းအမေရိကန်ကနေလှမ်းပြီးတော့ဈေးဝယ်တာဒေါ်လာ1000ပို့ပြီးတန်ဖိုးပေးလိုက်တာပေးလိုက်ပြီးတော့ဒီကကုန်ပစ္စည်းယူမှာကဘာယူမှာတော့ကိုယ်ဝယ်မဲ့ကုန်ပစ္စည်းရဲ့အရင်ချင်းသိရတယ်တဲ့ကြွန့်ကျင်ရတယ်ဒီကုန်ပစ္စည်းကပုတ်တတ်တဲ့ပစ္စည်းမကြခင်ပုတ်မဲ့ပစ္စည်းမကြခင်ဆွေးမဲ့ပစ္စည်းမကြခင်ကွဲမဲ့အဲ့မဲ့ပစ္စည်းမကြခင်
ပုံမဲ့ပြောက်မဲ့ပစ္စည်းဆိုရင်အဲ့ဒါကြီးကိုကဝယ်သွားလို့ရှိရင်တော့မှားလိမ့်မယ်ဒီဈေးဝယ်သမားဆိုတာပန်းရတယ်လေအတုကိုမဝယ်မိစီရဘူးကိုကပိုက်ဆံပေးရတာတော့ပေးရတာဒါအတူတူပဲအတုကြီးဝယ်သွားမိရင်ကိုနာလိမ့်မယ်သုံးဖို့မကြခင်ကွဲမဲ့အဲ့မဲ့ပစ္စည်းကြီးဝယ်မိရင်လည်းမှားလိမ့်မယ်ကိုနာလိမ့်မယ်ဒီတော့အခုသာသနာဈေးယုံကြီးတွေကနေပြီးတော့ဝယ်လိုက်တဲ့ပစ္စည်းတွေလူဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပစ္စည်းတွေရှိတယ်။နတ်ဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပစ္စည်းတွေလည်းရှိတယ်။မြတ်မဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပစ္စည်းတွေလည်းရှိတယ်။မလေးတံဖိုလေးတံနိဗ္ဗာန်ဆိုတဲ့ပစ္စည်းတွေလည်းရှိတယ်။ဒါအဲ့ဒီပစ္စည်းတွေကလူဘဝစည်းစိမ်ရင်ရင်ချမ်းသာနတ်ဘဝစည်းစိမ်ရင်ရင်ချမ်းသာမြတ်မဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပစ္စည်းကိုများအကောင့်ထင်ပြီးတော့ဝယ်မိရင်တော့အဲ့ဒါပုတ်လွယ်တဲ့ပစ္စည်းဝယ်မိပြီ။ဆွေးလွယ်တဲ့ပစ္စည်းဝယ်မိပြီ။ဟောင်းလွယ်တဲ့ပစ္စည်းဝယ်မိပြီ၊ကွဲမဲ့ပစ္စည်းကြီးဝယ်မိရဖြစ်ပြီ။ဘာလို့လဲဆိုတော့လူ့ဘဝလူခန္ဓာလူစည်းစိမ်တွေဆိုတာအနိစ္စသဘောဒုက္ခသဘောအနတ္တသဘောမကင်ဘူး။အိုခြင်းသဘောမကင်ဘူး၊နာခြင်းသဘောမကင်ဘူး၊သိခြင်းသဘောမကင်ဘူး။ဒါကြီးအကောင့်ထင်ပြီးတော့ဝယ်မိရင်တော့အဲ့ဒါမကြခင်ဆွေးမဲ့ပုံမဲ့ပစ္စည်းဝယ်မိရဖြစ်တာပဲ။နိဗ္ဗာန်ဆိုတဲ့ဘယ်တော့မှမဆွေးတဲ့ပစ္စည်း၊ဘယ်တော့မှမပုံမဲ့ပစ္စည်း၊ဘယ်တော့မှမသိုးမဲ့ပစ္စည်း၊ဘယ်တော့မှမကွဲမဲ့အပ်တဲ့ပစ္စည်းနေသဒုဝသုံးညတအမြဲတီးပြီးတော့တန်တိဒုက္ခသဘောနဲ့အင်းငိမ့်နေတဲ့ဓာတ်ကြီးရှိတယ်ဘုရားသာသနာဇေယုံကြီးအတွင်းမှာဘုရားသာသနာဇေယုံကြီးအတွင်းမှာကုန်ပစ္စည်းတွေမျိုးမျိုးတော့ဖြန့်ထားတာပဲအဲ့ဒီထဲကနိဗ္ဗာန်ဆိုတဲ့တန်တိဒုက္ခဓာတ်ကြီးအတင်ကတပစ္စည်းကြီးရှိတယ်အဲ့ဒီအတင်ကတတန်တိဒုက္ခအင်းငိမ့်တဲ့ဓာတ်ကြီးရှိတယ်အဲ့ဒီအင်းငိမ့်တဲ့ပစ္စည်းကြီးကိုရအောင်ဝဲတဲ့ရအောင်ဝဲတော့အဲ့ဒီအင်းကြီးနဲ့တန်တိဒုက္ခပစ္စည်းကိုရအောင်ဝယ်ခြင်းရင်ဘယ်နဲ့လို့ဝယ်ရတော့လို့ဆိုတော့လူ့ဘဝစည်းစိမ်ငြိမ့်ငြိမ့်ချမ်းသာစတဲ့ပစ္စည်းတွေရဲ့အပြစ်ကိုမြင်လိုက်ရတယ်။ဘုန်းကြီးတို့တရားဓမ္မတွေဈေးထဲသွားပြီးတော့ဈေးဝယ်တဲ့အခါကျတော့ကုန်ပစ္စည်းတစ်ခုကိုကောက်ကင်လိုက်ကြည့်လိုက်။အာဒါကတော့ဒီပစ္စည်းကတော့အတုကြီးပဲ။ဟောဒီကကျွမ်းကျင်နေတာဆိုတော့ကိုကလိမ်မှာကျွမ်းကျင်နေတာဆိုတော့ဒါအတုပဲ။ဒါအဲ့ကြီးပဲဒါအပဲ့ကြီးနဲ့ပဲနဲ့ဒီလိုမြင်နေဆိုရင်အဲ့ဒီပစ္စည်းကိုလက်ကပြန်ချပြီးတော့အဲ့ဒီကတားတဲ့ပစ္စည်းကိုလက်ကယွေယွေယူလိုက်တယ်အဲ့ဒါလိုပဲအခုလည်းညာနဲ့ယွေတတ်ရတယ်လူ့ဘဝစီစဉ်ရင်ရင်ချမ်းသာဆိုတဲ့ပစ္စည်းကြီးရုပ်ခနဲ့ဆိုတော့သူကကောင်းတယ်လို့လို့ပဲလူစီစဉ်ကြီးဆိုတော့ကောင်းတယ်လို့လို့ကိုစက်ကြမင်းကြီးများစက်ကြမင်းမိဖုရားကြီးများဆိုတော့အိုးကောင်းငင်ကပြန်သွားရတယ်ခရဲစီစဉ်ချမ်းသာနဲ့ပြည့်စုံကိုလိုချင်တာမှန်သမျှအကုန်ဖြစ်တထေးကြီးတကြွကြီးများဆိုတော့အကိုလိုချင်သမျှအကုန်ဖြစ်ဆိုတော့လူစည်းစိမ်ကြီးကဟန်တယ်လို့လို့ဟုတ်တယ်လို့လို့တော့ရှိတယ်။အဲ့ဒါကိုကဟာလူစည်းစိမ်ကြီးဆိုကောင်းတာတထေးကြီးတကြွကြီးဖြစ်ပြီးတော့နောက်ဘဝတည်တဲ့ပေါ်တည်တဲ့ရုပ်တည်ချောတည်တဲ့စီးပွားဥစ္စာတွေပေါ်စိမ့်နေရွှေတွေနဲ့ဆိုကောင်းတာဆိုတာဒါလက်နဲ့ကောက်ကင်လိုက်တာပဲ။လက်နဲ့ကောက်ကင်ပြီးတော့မှညာနဲ့ဝိပဿနာညာတန်ဝေကညာနဲ့ကြိတ်ချပြီးတော့ကြည်လိုက်။တိခောက်ကြည်လိုက်။ပကံတို့အိုးတို့မြတ်ဝယ်တော့ဈေးတဲ့ဝယ်တော့တောင်းတောင်းတောင်းခောက်ကြည့်တယ်လို့ပဲလက်ကလေးနဲ့ခောက်ကြည့်တယ်လို့အဲ့တဲ့အိုးလားကောင်းတဲ့အိုလားပကံလေးပြန်လဲအဲ့တဲ့ပကံလားကောင်းတဲ့ပကံလားဆိုတာသိရအောင်တကယ်လက်ကလေးနဲ့ခောက်ကြည့်ခဲတံလေးနဲ့ဒုတ်ချောင်းလေးနဲ့ခောက်ကြည့်တော့တိမ့်တိမ့်တိမ့်နဲ့မြည်လာမှကောင်းတာကိုဂက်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 ဆိုရင်ဒါကွဲမဲ့ပကံပဲအဲ့ဒါလိုပဲလူဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတာကိုတန်ဝေကညာဝိပဿနာညာနဲ့ခောက်ကြည့်လိုက်တော့အလိုလေးကွဲမဲ့ဟာပါလားရှမဲ့ဟာပါလားအဲ့မဲ့ဟာပါလားဂက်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 မြည်နေပါလားအနိစ္စသဘောတရားကြီးယုံနာတ္တမသင်္ခါရမှန်သမျှကိုယ်ပြောင်ကျုပ်ဒီပြည့်စည်တတ်တဲ့အနိစ္စသဘောတရားကြီးပါလားအနိစ္စသဘောတရားကြီးဆိုတာအဲ့ကြောင်းကြီးပါလာတာလေလားလို့ညံနဲ့ခောက်ကြည့်ညံလက်ကလေးနဲ့ခောက်ကြည့်ရသေးတယ်ကိုယ်ဝဲမဲ့ပြည့်စည်ညံလက်နဲ့ခောက်ကြည့်လိုက်တော့လူဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပြည့်စည်တွေဟာပုတ်လွယ်တဲ့ပြည့်စည်တွေဆွေးလွယ်တဲ့ပြည့်စည်တွေအဲ့ကြောင်းပါနေတဲ့ပြည့်စည်တွေပဲ့နေတဲ့ပြည့်စည်တွေကွဲမဲ့ပြည့်စည်တွေနတ်ဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပြည့်စည်တွေမြတ်မဘဝစည်းစိမ်ရင်ရင်ချမ်းသာဆိုတဲ့ပြည့်စည်တွေပါသမျှလဲဆွေးမဲ့ပြည့်စည်ပုံးမဲ့ပြည့်စည်ရင်ရောမဲ့ပစ္စည်းအဲကြောင့်ပါနေတဲ့ပစ္စည်းပဲ့နေတဲ့ပစ္စည်းတွေကြီးပဲတနေ့ကုံပြောင်ပြုံးပြီးပစ္စည်းလွဲတဲ့ပစ္စည်းတွေပဲလို့နောက်ဆုံးတော့သင်္ခါရဝတ္ထုပစ္စည်းမှန်သမျှကောင်းတာတစ်ခုမှမရှိပါလားလို့ဟောဒီလိုညာနဲ့မြင်လိုက်ရတယ်အဲ့ဒါကိုတခေါ်လို့ပြောတာတခေါ်ကျွမ်းကျင်လိမ်ပါသည်တခေါ်မိမိဝယ်မဲ့ကုံပစ္စည်းရဲ့အပေါ်မှာအယီချင်းကိုတိပြီးတော့ကျွမ်းကျင်လိမ်ပါသည်ဟောဒီဖြစ်၏ဒီတော့တံဝေကညာနိဗ္ဗိဏညာဝိပဿနာညာ ਨੇ သုံးသက်ကြည့်လိုက်တော့လောကီသင်္ခါရတွေကပစ္စည်းမှန်သမျှတစ်ခုမှကောင်းတာမရှိဘူးနောက်ဆုံးဘယ်ရောက်ကုန်လို့ဆိုတော့မြေကြီးတည်းပြန်ရောက်ကုန်တာ
မြေပေါ်ကမြေထဲကထွက်လာပြီးတော့မြေပေါ်တက်ပြီးတော့လိမ့်နေကြတာဒီမြေကြီးပေါ်ရှိနေတဲ့အရာဝတ္ထုတွေမှန်သမျှမြေကြီးထဲကထွက်လာပြီးတော့မြေပေါ်တက်ပြီးတော့လိမ့်နေကြတာလိမ့်လုံးနေကြီးပဲဒီအိမ်တွေတိုက်တေတာတွေဆိုတာမြေကြီးထဲကထွက်လာတာတွေကြီးပဲသက်သားတွေပါဒီဘယ်ကထွက်တာတို့မြေထဲကပေါက်ထွက်လာတာသစ်ပင်ကြီးတွေကနေပြီးတော့တိုင်နေထုတ်တီးရောက်တီးဝါးတီးဖြစ်ကြနောက်အရာဝတ္ထုတွေကတည်နေဘာတွေလှုပ်ထားကြတဲ့ဟာတွေလဲဒီမြေကြီးထဲကထွက်လာတာနော်အုတ်တွေနဲ့လှုပ်တာအုတ်လည်းမြေကြီးတွေကထွက်တာထုံလည်းမြေကြီးတွေကတဲလည်းမြေကြီးတွေကကြောက်လည်းမြေကြီးတွေကထွက်လာတာတွေကြီးမြေကြီးတွေကထွက်လာပြီးတော့အရာဝတ္ထုတွေအဖြစ်နဲ့အိမ်လေးတိုက်သေးတာတွေဗိမာန်တွေပြတ်သက်တွေအဆောက်အဦတွေဖြစ်နေသူကလိန်လုံးညာလုံးကြီးတွေမြေကြီးပေါ်ပေါ်ပြီးလိန်နေကြတာညာနေကြတယ်ပြီးတော့ပြပြဝော့ပြီးတော့မြေကြီးတွေပြန်ပြီးရောက်သွားကြတာသူတို့နော်စားဝယ်တွေကြီးလိုက်ပါဦးဆန်နေဘယ်ကထွက်မြေကြီးတွေကပဲဘယ်ကထွက်လာမြေကြီးတွေကနော်အတိနာနေတိရွက်ဒီပွင့်နေရှောက်ကြည့်ပါလေမြေကြီးတွေကထွက်လာတာကြီးလိမ့်နေကြတာအပေါ်မြေပေါ်ပေါ်ပြီးတော့ထိုးလို့ထောင်ထောင်လှုပ်ပြီးတော့အမလေးလိမ်ကြညာကြဒီကအဟုတ်မှန်ပြီးတော့တဟဟနဲ့တမောမောဖြစ်နေကြပြီးတော့သူတို့ပဲရောက်သွားတော့မြေကြီးတွေပြန်ရောက်ပြီးပြပြဝော့သွားကြတယ်အဲ့တော့တက်ရှိတွေကိုတက်ရှိတွေလည်းမြေကြီးတွေကဖြစ်လာတာကြီးပဲပထဝီဓာတ်ခေါ်တဲ့မြေကလာပထဝီယာဘောဒေဇောဝါယောဆိုတဲ့ဓာတ်ကြီးတွေမှာမြေဓာတ်ကအခြေခံဒီတော့ဒီသက်ရှိဆိုတဲ့တတ္တဝါတွေလေမြေကနေဖြစ်လာပြီးတော့မြေကဖြစ်တာတွေစားတော့မြေကဖြစ်တာတွေပေါ်နေထိုင်မြေကဖြစ်တာတွေရှောက်သုံးဆွဲသုံးဆွဲဆိုတာရွှေခွက်တွေငွေခွက်တွေဆိုလဲမြေကဖြစ်တာเนาะជីဗလာတို့ဗန်ဗလာတို့အခုမြေကဖြစ်တာတွေနဲ့တောက်စားသုံးပကံတွေလဲမြေကဖြစ်တာဇွန်တွေလဲជីတွေမြေကဖြစ်တာအဲ့ဒီမြေတွေကထွက်လာတာတွေသုံးဆွဲပြီးတော့ငါဟာသူ့ဟာနဲ့ရိုက်ကြနှဲ့ကြထိုးကြခုံကြလူကြရဲကြပြီးတော့နောက်ဆုံးပြပြဝတ်ပြီးတော့မြေကြီးတွေပြန်ရောက်သွားကြရောဒါကြောင့်မြေကြီးကရည်တယ်လို့ဆိုတာဒါပြောတာမြေကြီးကရည်တယ်ယုံကလေးကယုံကလေးကမြေကြီးပေါ်ကျင်ငယ်စွန့်ချီယိုလိုက်တော့မြေကြီးကပြောတယ်အောက်ကနေကိုရွှေယုံခမကျုပ်ပေါ်မှာချီယိုလိုက်ရသေးပေါက်လိုက်ရတာခဏခဏဗျာလို့မြေကြီးကပြောတော့ယုံလေးကစိတ်ဆိုးအမေငါမှသူကတကယ်ငါချီလေးကစိတ်ပတိစီလောက်ရှိတာငါသေးလေးကလည်းပဲတခါပေါက်မှတကယ်ဒီလက်ဖက်ရည်ကတဝက်တော့မရှိဘူး။ဟိုးဆင်ကြီးတွေတခါပေါက်လိုက်ရင်ရေတအိုးနှစ်အိုးလောက်သွန်ချလိုက်တာ။သေးတွေကတခါယိုချလိုက်လို့ချင်းလည်းပဲချီပုံကြီးမှတကယ်လက်တပွေ့စာလောက်ယိုချတာ။အဲ့ဒါတော့မပြောဘူးခမကိုမြေကြီးခမအင်မတန်မတရားတဲ့ကိုမြေကြီးကျုပ်ကလည်းချီလုံးလေးသေးသေးလေးယိုတာသေးလေးတစ်စက်နှစ်စက်ပေါက်ထားတော့ကျုပ်ခမစကားပြောတယ်ခမပေါ်တော့မနေဘူးဗျာသွားမယ်ဆိုပြီးတော့တခါတည်းယုံလေးကခုံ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 ပြီးတော့ခမပေါ်ဘယ်တော့မှမနေဘူးခမအမြင်ကတ်တယ်ဆိုပြီးတော့ခမမရှိတဲ့နေရာပြေးမယ်ဆိုပြီးတော့ပြေးလိုက်ထားတဲ့ယုံလေးကဟာဟိုပြေးအရှိပြေးဟာမြေကြီးနဲ့မလို့သေးဘူးဟာဆိုပြီးတော့ပြေးနေမလို့ရနေတာဟာတောင်လှဲ့ပြေးတောင်လှဲ့ပြေးအနောက်လှဲ့ပြေးမလွတ်တိုင်းလှဲ့ပြေးတာဘယ်ပြေးလို့မှမလို့ဘူးခုံလိုက်တာလဲတခါတည်းကောင်းရင်တက်တက်ပြီးတော့ခုံတာရမလားလို့ပြီးတော့မြေကြီးပေါ်ပြန်ကြတော့မြေကြီးကရည်တယ်တဲ့မြေကြီးကြီးကရည်ရှာတယ်ကိုရွှေယုံတဲ့ဘလောက်ခုံခုံဘလောက်ပြေးပြေးခမကျုပ်ကမလွတ်ဘူးတဲ့ကျုပ်ပေါ်ခမနေကျုပ်ပေါ်သေးနေတာများလာပြီခမဘယ်ပြေးလို့လွတ်မှာတော့ကိုရွှေယုံလို့ပြောပြီးရည်တဲ့မြေကြီးကအဲ့ဒါလိုပဲယနေ့တတ္တဝါတွေမှန်သမျှမြေကြီးတွေကထွက်လာကြတယ်ဘဒူဝီတက်ကဖြစ်လာကြတယ်ညစားစရာတောက်စရာကြီးကြီးဝတ်စရာဆင်းစရာကြီးဝတ်ထည်ပြင်းစင်းတွေကလည်းဘယ်ကထွက်လာတာတော့ဝါပင်တွေကမြေထဲကထွက်လာတာစာရည်ဝရည်နေရည်ဆေးအကုန်ကြည့်ကြည့်ပြီးတော့ဘယ်ပြန်ရောက်ကုန်တော့မြေကြီးတဲ့ရောက်ပြီးတော့တက်ရှိတွေကလည်းမြေကြီးတဲ့ရောက်ပြီးတော့မြေဖြစ်ဒါကြောင့်မြတ်စွာဘုရားကဝတ်တိန်ဒီကတသိန်ဂောရံတဲ့တတ္တဝါတွေဟာကတသိန်ဂောရံကျန်းနန္ဒစွာသောသုတ်တမေကိုဝတ်တင်းဒီတိုးပွားနေစေကြကုန်၏တတ္တဝါတွေမဲ့ဖို့မရတဲ့တတ္တဝါတွေကတော့သင်းကြီးမြေတိုးအောင်လုပ်နေကြတာပဲမြေတိုးအောင်လုပ်နေတဲ့သူတွေပဲတဲ့မြေတိုးသမားတွေပဲတော့ကိုမြေတိုးသမားမဖြစ်စီနဲ့ယဟနာယောက်ျားယဟနာမဖြစ်တော့မတိုးတော့ဒီတော့ကမ္ဘာလောကကြီးတခုလို့ရှိသမျှလူစီသိန်းနာစီသိန်းပြမစီသိန်းနေပါသမျှမြေတိုးမဲ့လူတွေကြီးပဲမြေကြီးဖြစ်မဲ့ဟာတွေကြီးပဲဒီတော့ဘာတန်ဖို့ရှိတော့အနိစ္စသဘောဒုက္ခသဘောအနတ္တသဘောနဲ့ကြည့်လိုက်တော့ကုန်ပစ္စည်းတွေဘာမှမကောင်းဘူးအဲ့ဒီလိုသင်္ခါရဝတ္ထုပစ္စည်းတွေပါသမျှကုန်မဲ့ပစ္စည်းပြောင်းမဲ့ပစ္စည်းကွဲမဲ့ပစ္စည်းရှာမဲ့ပစ္စည်းပုတ်လွယ်တိုးလွယ်တဲ့ပစ္စည်းတွေကြီးပဲလို့ဒီနေ့တော်ကျင်မွားတို့ဈေးသူဈေးသားတွေကသတိရလိုက်ကြအာယုံပြုလိုက်ကြလောကကြီးတစ်ခုလုံးရှိရှိသမျှယုံနံဓမ္မသင်္ခါရစုမှန်သမျှနောက်ဆုံးပြုတ်ပြုတ်ပြုတ်ကုန်ဆုံးပြီးတော့မြေပေါ်မှာရောက်ပြီးတော့မြေဖြစ်ပြီးတော့ပျောက်ကြမဲ့အရာဝတ္ထုတွေကြီးပဲလို့ညာနဲ့အဲ့ဒီလိုမြင်လိုက်
အဲအမေရိကန်နိုင်ငံနေဆုံးတကာဖြစ်ကြတဲ့အမေရိကန်ပြည်ကယ်လီဖိုးနီးယားပြည်နယ်ကတာဂီလီမြို့ကအဲမစ္စတာတာတန်တာကူတို့မိသားစုကလည်းပဲအဲ့ဒီလိုလောကကြီးတစ်ခုလုံးကိုအဲ့ဒီလိုညာနဲ့သုံးသပ်လိုက်စမ်းပါအာယုံပြုလိုက်စမ်းပါအဲ့ဒါဈေးဝယ်ရင်းနဲ့ပကံလေးကောင်းမကောင်းခောက်ကြည့်နေတာနဲ့တူတယ်ညာနဲ့ခောက်ကြည့်နေတာဝိပဿနာညာနဲ့ခောက်ကြည့်နေတာတန်ဝေကညာနဲ့ခောက်ကြည့်နေတာနိဗ္ဗိဒညာခေါ်တဲ့ညင်းဝေတဲ့ညာနဲ့ခောက်ကြည့်နေတော့ကောင်းတာတစ်ခုမှမတွေ့ဘူးအဲ့တန်ပါနေတာကြီးပဲအကုန်လုံးအဲ့ဒီအတံပါနေတဲ့ပစ္စည်းကိုရှောင်လိုက်အဲ့တံပါတယ်ဆိုတဲ့ကိုကစိတ်ကပြီးသွားပါတယ်မလိုချင်တော့ပါဘူးသူ့ပေါ့အေးမလိုချင်ဘူးဆိုတာကသမုဒယသစ္စာတဏှာချုပ်တာအဲ့တံပါတာကိုအဲ့တံပါတယ်လို့သိသွားတာကဒုက္ခသစ္စာပိုင်းခြားသိတာခေါ်တယ်သင်္ခါရဝိရုပစ္စည်းမှန်သမျှမကောင်းဘူးလို့သိသွားတာဒါဒုက္ခကိုသိသွားတာကွဲမဲ့အဲ့မဲ့ပစ္စည်းတွေပဲလို့သိသွားတာအနိစ္စကိုသိသွားတာကိုကကောင်းစီခြင်းပဲလို့သူတို့ကကောင်းကောင်းနေမှာမဟုတ်ဘူးကိုကအကောင်းအဖြစ်နဲ့ကြာရှိခံခြင်းပဲလို့သူကခံမှာမဟုတ်ဘူးကိုကလို့လိုက်မှာမဟုတ်ဘူးလို့သိသွားတာအနတ္တသိသွားတာဒီပြောနေတာကကြာသေးတယ်သဘောသိသွားတာကလက္ခဏာကြီးသုံးချက်တစ်ချက်တည်းပိုင်သွားတာသူကတစ်ချက်ညံကစားလိုက်ရင်ပွင့်သွားတာတစ်ခါတည်းသုံးချက်အဲ့လိုသိသွားတာကဒုက္ခကိုပိုင်ခြားသိခြင်းအနိစ္စဒုက္ခအနတ္တကိုသိခြင်းဒါဒုက္ခသစ္စာသိတာခေါ်တယ်အဲ့လိုသိလိုက်ဒီနဲ့တပြိုင်နဲ့မလိုချင်တော့ဘူးဟောလိုချင်စိတ်ပျောက်သွားလိုချင်စိတ်ပျောက်သွားတာသမှုရသစ္စာတဏပယ်တာခေါ်တယ်ဒါကကွဲပါတယ်အဲ့ပါတယ်ဆိုမှတော့မကွဲတာမအဲ့တာပဲစိတ်ညွတ်သွားတယ်အဲ့ဒါနိရောဓသစ္စာဘက်ကိုညွတ်သွားတယ်ခေါ်တယ်နိဗ္ဗာန်ဘက်ကိုညွတ်တာမကွဲမရှတဲ့ပစ္စည်းပဲပဲစိတ်ကရောက်သွားတော့တယ်ဒီပစ္စည်းတွေကမကောင်းဘူးဆိုရင်ဟိုကောင်းတဲ့ပစ္စည်းပဲစိတ်ကအလိုလိုညွတ်သွားတယ်ဒါကိုဝိသုဒ္ဓိမေမဟာတီကာကနေနစ်ဇာတယညာဏ်နဲ့ညွတ်ပြီးတော့သိသွားတာတယ်ဒါမကောင်းဘူးဆိုရင်လူရဲ့စိတ်ဟာထုံးတာမဲတယ်ဒါမကောင်းဘူးဆိုရင်ကောင်းတဲ့ဘက်သူ့ဟာသူ့အလိုလိုညွတ်ညွတ်သွားတယ်ကောင်းတဲ့ပစ္စည်းဘက်ကိုညွတ်သွားတယ်အဲ့ဒါလိုပဲဒီသင်္ခါရဝိရုပစ္စည်းစုတွေလူ့ဘဝစည်းစိမ်နတ်ဘဝမြမဘဝထိအောင်30တပုံနဲ့ရှိတာဒီမှန်သမျှနောက်ဆုံးမြေသားကြီးပဲမြေပေါ်ပေါ်ပြီးတော့လိန်လုံးနေပဲဘာမှမဟုတ်တာမဟုတ်ဘူးလို့သိသည်နဲ့တပြိုင်နဲ့ဒီလိုမဟုတ်တဲ့ပစ္စည်းဘက်ကိုညွတ်သွားတယ်အဲ့ဒါနိရောဓသစ္စာနိဗ္ဗာန်ဘက်ကိုအာယုံပြုတယ်လို့ခေါ်တယ်ဆိုတော့နိရောဓသစ္စာနိဗ္ဗာန်ကအာယုံပြုကတရားကနိရောဓသစ္စာနိဗ္ဗာန်ညွတ်တဲ့တရားကမဂ္ဂသစ္စာပဲဟောသစ္စာလေးပါးတပြိုင်နဲ့ပေါ်သွားတယ်တော့အဲ့ဒီလိုအဖြစ်ဈေးဝယ်တက်လို့ရှိရင်ယုံနာတာမှာသင်္ခါရကုန်ပစ္စည်းတွေမှန်သမျှကုန်ပြောင်ပြုံးပြီးပျက်စီးတတ်ကြတယ်လို့သိလိုက်တဲ့တပြိုင်နဲ့နိရောဓသစ္စာနိဗ္ဗာန်တရားရဲ့ကောင်းဘုံမြင့်မြတ်ဘုံအေးချမ်းဘုံမပျက်စီးဘုံကအာယုံယူပြီးသားဖြစ်သွားဒါမကောင်းဘူးသိရင်ဟိုဟာကောင်းနေဆိုတာတခါတည်းသိပြီးသားဖြစ်တယ်အဲ့ဒါကြောင့်သစ္စာလေးပါးဆိုင်တဲ့ဤနဲ့ကုန်ဝယ်ဈေးဝယ်တက်ကြအောင်ကုံသေးကြီးရဲ့အယီချင်းသုံးချက်တို့တွင်ဒက္ခခေါ်တဲ့ကျွမ်းကျင်တဲ့ကုံသေးကြီးမျိုးဖြစ်အောင်မိမိတို့ကိုမိမိတို့လော်ကီပစ္စည်းအယောင်ဝယ်ပြုတဲ့နေရာမှာလည်းပဲအယီချင်းသုံးချက်နဲ့ပြည့်စုံအောင်ကျင့်ဆောင်ကြိုးကိုအတုနိုင်ကြပါစေကုံသရီလောကုတ္တရာကုံပစ္စည်းတွေကိုဝယ်ကြတဲ့နေရာမှာလည်းပဲယခုပြဆိုအပ်ခဲ့တဲ့အတိုင်းမိယာနဲ့ပြည့်စုံခြင်းတက်တက်ကြွကြွလုံလဝရိယရှိခြင်းမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဖြစ်ပြီးသားတွေထပ်ဖြစ်အောင်ဆိုတဲ့လုံလဝရိယတွေတမ္မပရံလုံလဝရိယတွေနဲ့ပြည့်စုံခြင်းတဲ့ခေါ်ကိုယ်တဲ့ကျွမ်းကျင်မှုမှလည်းပဲကျွမ်းကျင်တဲ့ဉာဏ်ဆိုတဲ့နေရာမှလည်းပဲတန်ဝေကဉာဏ်နဲ့လောကကြီးထိတ်လန့်ဝေရဖြစ်နေမြင်နိဗ္ဗိဒဉာဏ်နဲ့လောကကြီးတစ်ခုလုံးကြီးငွေဝေရဖြစ်နေမြင်ဝိပဿနာဉာဏ်နဲ့ယုံနာဓမ္မသင်္ခါရဝတ္တုပစ္စည်းစုတွေဟာကုံမဲ့ပစ္စည်းပြောင်းမဲ့ပစ္စည်းပျက်စီးမဲ့ပစ္စည်းကွဲလွယ်တဲ့ပစ္စည်းအဲ့လွယ်တဲ့ပစ္စည်းတွေပဲလို့မြင်ပြီးတော့အတင်္ကတနိဗ္ဗာန်တရားမြတ်ကြီးကိုလောကုတ္တရာပစ္စည်းဖြစ်တဲ့ဒါနသီလဘာဝနာတန်ဖိုးတွေပေးပြီးတော့ဝယ်ယူနိုင်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေဖြစ်ကြပါစေကုန်သတည်းဘုရားရှင်ကိုယ်တော်မြတ်ကြီးတီခင်းရောက်ကြတဲ့ဈေးယုံကြီးအတွင်မှာရောက်လာကြပြီးတော့နိဗ္ဗာန်ဆိုတဲ့ကုန်ပစ္စည်းကြီးကိုဝယ်ယူစွန့်နိုင်တဲ့မျိုးကောင်းသားမျိုးကောင်းသမီးတွေဖြစ်ကြပါစေလို့ဗျာဒီတသနာတန်တိတဝါအမတာပဏံပတာရယိကံမေနတံကိလေတဝါနာအမတံအာဒိဋ္ဌဘိကိုဘိက္ခဝေမေဖို့နိဗ္ဗာန်ကုန်ပစ္စည်းကိုလိုလားမျိုးကောင်းတာမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အဟံတင်တို့ကိုးစားငါဖျားသည်ဗျာဒီတံ1500ကိလေသာဟုယောဂါပြင်းပြခံစား၍နေရသောဇဏတံလူနာမြမတ္တဝါပေါင်းကိုဒိဋ္ဌဝါညာအထင်တင်တွေ့မြင်တော်မူရသည်ဖြစ်၍အမတာပဏံဩနာတိယေဒုက္ခဖေတို့ကင်းဝေးစေရန်စိတ်အကြံဖြင့်ဒိဋ္ဌံအေးအေးနိဗ္ဗာန်စေကိုပတာရရင်စွန့်နိုင်သူများဝယ်ယူစားဖို့ခန္ဓာသာရှင်ဖြန့်ခင်းတော်မူလိုက်ပေပြီတန်အမတာပဏံအမြိုက်ခေါ်ရေးထိုနိဗ္ဗာန်စေကိုကံမေနဒါနသီလဘာဝနာကိုလွန်စွာကြိုးကုပ်အလုတ်အနေအဖို့ငွေဖြင့်ကိလေသာနာဈေးလီမစင်ငွေမထစ်ပဲစနစ်မပဲကောင်းစွာဝယ်၍အမတန်အိုနာတိမှုဘေးဒုက္ခအမြိုက်သူတာကိုအာဒိဋ္ဌအခွင့်သာတောင်းအခါကောင်း၌
အကြောင်းတိုက်ဆုံးကြိုးစား၍ဝယ်ယူလိုက်ကြကုန်ရသတည်း